ရှင်ရဲထုတ်ပြည်သူစစ်သားရေးသားထားတဲ့ခွဲခြားဖိနှိပ်မှုများပြည့်နှံ့နေတဲ့စစ်တပ်တရုတ်တကန်ဆောင်းပါးလေးကိုဖတ်ပြပေးပါမယ်ရှင်။ကျွန်တော်ဟာ2021ခုနှစ်ပြည်သူ့ဘက်ကူးပြောင်းရပ်တည်ခဲ့ခြင်းအတည်စစ်တပ်အတွင်းမှာ22နှစ်နီးပါးကြာမြင့်ခဲ့ပြီးအရာရှိငယ်အဖြစ်တရင်တပ်ဖွဲ့တွေမှာနှစ်ပေါင်းများစွာကျင်လည်တာဝန်ထမ်းဆောင်ခဲ့ပါတယ်။လောက်ခံတရင်တပ်ဖွဲ့တွေမှာပဲ15နှစ်ကျော်တောက်လျှောက်နေခဲ့တာကြောင့်အောက်ခြေအရာရှိစစ်သည်မိသားစုဝင်များနဲ့နီနီကက်ကက်ထိတွေ့ခွင့်ရရှိခဲ့ပါတယ်။အရာရှိစစ်သည်မိသားစုဝင်တွေရဲ့အမျိုးမျိုးသောခွဲခြားဖိနှိပ်ခံရမှုအဓမ္မခိုင်းစေခံရမှုဖယ်ကျင်ခံရမှုကန့်သက်ပိတ်ပင်မှုကဲ့သို့သောလူ့အခွင့်အရေးချိုးဖောက်မှုများကစစ်တပ်အတွင်းမှာအယိုးဆွဲနေတဲ့ဒလိစရိုက်တပွဲဖြစ်နေတာတွေ့မြင်ကြားသိခဲ့ရပါတယ်။စစ်တပ်အတွင်းမှာတွေ့ရအများဆုံးနဲ့ကြေကြေပြန့်ပြန့်ချိုးဖောက်ခံရသည်ကအောက်ခြေအရာရှိစစ်သည်များနဲ့မိသားစုဝင်များအားတက်လုပ်ငန်းတာဝန်နဲ့မသက်ဆိုင်သည့်အခြားသောအလုပ်ကိစ္စရများပုံစံမျိုးစုံဖြင့်အဓမ္မခိုင်းစေနေခြင်းဖြစ်ပါれမိသားစုဝင်ရဲမြင့်များဟာကျွံဝဲရအစ်စ်ပါတပွဲတက်မှုတယင်းမှုအိမ်များတွင်အိမ်မှုကိစ္စများအားနှိမ့်ဆတူဟာတွားရောက်အလုပ်ကျွေးပြုကြရပါれအထက်အရာရှိများတက်စစ်လာရောက်ချိန်များတွင်လည်းမနက်မိုးလင်းချိန်မှာညနေသည့်အထိချက်ပြုတ်မှုအဲ့ခံကျွေးမွေးမှုများတွင်ပင်ပန်းကြီးစွာခိုင်းစေခံကြရပါတယ်။ဒါအပြင်တက်မတော်အရန်အင်အားဆိုတဲ့ခေါင်းစဉ်နဲ့ရဲမေမိသားစုများအားအခြေခံစစ်ပညာများလေ့ကျင့်သင်ယူစေပြီးတက်လုံခြုံရေးများတွင်ခိုင်းစေခံကြရကအသက်တေဘဝတွေဆုံးရှုံးရသည့်အထိကြုံတွေ့နေကြရပါတယ်စစ်တပ်အတွင်းကြေကြေပြန့်ပြန့်တွေ့မြင်နေရသည့်ဒုတိယအများဆုံးအခြေခံအခွင့်အရေးချိုးဖောက်မှုများကဘာသာရေးလူမျိုးရေးအရာခွဲခြားဖိနှိပ်ကန့်သက်မှုများဖြစ်ပါတယ်ကျွန်တော်တာဝန်ထမ်းဆောင်ခဲ့မှုသည်တရင်နှင်းတွင်ကရင်နှင့်ချင်းတိုင်းရင်းသားစစ်သည့်မိသားစုဝင်များရှိခဲ့ကြပြီးအများစုကခရစ်ယာန်ဘာသာကိုးကွယ်ကြသူတွေဖြစ်ပါတယ်ခရီးယံဘာသာဝင်စစ်တီမိသားစုများဟာတနင်္ဂနွေနေ့ဖျားကြောင်သွားခွင့်မရတာမိသားစုဝင်များဟာဓမ္မစကြာယူရတာသို့မဟုတ်တယင်းဓမ္မယုံမှာလာရောက်ပူပေါင်းဆောင်ရွက်ရတာကဲ့သို့သောဘာသာရေးအရာခွဲခြားဖိနှိပ်မှုကန့်သက်မှုများအမဲလိုလိုတွေ့ရပါတယ်အချို့သောတက်ဌာနများတွင်အခြားဘာသာဝင်စစ်တီမိသားစုတချို့ဟာဗုဒ္ဓဘာသာယဉ်ကျေးမှုအစဉ်လာအောင်ရင်ပါသွတ်သွင်းခံရသည့်အထိတွေ့ကြုံနေရပါတယ်။ခရစ်စမတ်နေ့အစ်နေကဲ့သို့သောဘာသာရေးပည့်ရများတွင်လည်းတယင်းမှာခရစ်ယာန်အစ္စလမ်ဘာသာဝင်အနည်းငယ်ပဲရှိတာရုံမပိတ်နဲ့ဟူသောလူနည်းစုဝင်များ၏ဘာသာရေးအထွတ်အမြတ်နေ့ရက်များအားလေးစားမှုမရှိသည့်အရာရှိတမူးများကိုလည်းတွေ့ကြုံခဲ့ရပါတယ်။အလားတူစစ်တပ်အတွင်းမှာဘာသာရေးလူမျိုးရေးအရာခွဲခြားဆက်ဆံဖဲ့ကျင်းမှုများအစဉ်အဆက်အားကောင်းပါတယ်။ဗမာသူမဟုတ်ဗုဒ္ဓဘာသာမဟုတ်သည့်လူမျိုးဘာသာဝင်များအားယာဓုအရာကန့်သက်တာခွဲခြားဖိတ်ပင်တာတွေစနစ်တကျလှုပ်ဆောင်လာခဲ့ပါတယ်။နောက်ပိုင်းတွင်ဘူတင်နန်းကျောင်းကဲ့သို့သောစစ်အရာရှိတင်နန်းကျောင်းများတွင်ခရစ်ယာန်နှင့်အစ္စလမ်ဘာသာဝင်တင်နန်းသားများခေါ်ယူမှုမရှိတော့သည့်အထိဖဲ့ကျင်းကန့်သက်လာခဲ့ကြပါတယ်။မကြသေးခင်ကအရမကိုယူခဲ့သည့်စစ်မှုထမ်းအပတ်စဉ်တစ်တွင်အစ္စလမ်ဘာသာဝင်တဦးအားဝတ်သားအတင်းအကျပ်စားခိုင်းတာဘာသာရေးအရာဖဲ့ကျင်းဖိနှိပ်တာကြောင့်ဂျပန်အတွင်းအသက်သေဆုံးခဲ့ရပါတယ်။ဒါဟာစစ်တပ်အတွင်းမှာအမြင့်တွယ်နေသည့်ဘာသာရေးလူမျိုးရေးအရာခွဲခြားဖိနှိပ်မှုကိုထင်ဟပ်ပြနေမှုလည်းဖြစ်ပါတယ်။နောက်ထပ်အမြင့်တွယ်တွေ့ကြုံနေရသည့်အခွင့်အရေးချိုးဖောက်မှုများကစစ်တပ်အတွင်းမှာအမျိုးသမီးစစ်မှုထမ်းများအပေါ်ခွဲခြားကန့်သက်မှုများဖြစ်ပါတယ်။အခွင့်အရေးကန့်သက်မှုများတဲ့စစ်တပ်အတွင်းမှာအမျိုးသမီးစစ်မှုထမ်းတွေဟာလိင်ပိုင်းဆိုင်ရာအမျက်ထုတ်ခံရတာ၊နေရာဌာနအခြေအနေလိုက်ယာဓုတိုးမြင့်မှုခွဲခြားကန့်သက်တာ၊စီကံပိုင်းခွဲခြားပိတ်ပင်တာစတဲ့ဖိနှိပ်ခံရမှုများပုံမူကြုံတွေ့ရပါတယ်။အထူးသဖြင့်အမျိုးသမီးစစ်မှုထမ်းတချို့အပေါ်လောက်ဌာနအတွင်းထီပါစော်ကအမျက်ထုတ်မှုများကလည်းစစ်တဲ့အတွင်းမှာရှိနေပါတယ်
ရခိုင်လက်ထက်ဦးစီးချုပ်ဟောင်းရဲ့ရာဓုအခွင့်အာဏာကိုအလွဲသုံးစားပြုလိမ်ပိုင်းဆိုင်ရာအမျက်ထုတ်မှုများကြောင့်လောက်မျိုးသမီးအရာရှိငယ်တချို့များစွာထိခိုက်ညစ်နာခဲ့ရပြီးလေထက်အတွင်းဖုံးဖိမရအောင်ထိဖြစ်ခဲ့ပါတယ်။ရှမ်းပြည်ဘက်တာဝန်ကျခဲ့စဉ်တိုင်းစစ်ဌာနချုပ်တခုရှိတက်ကြွကြီးစီအမျိုးသမီးတွေဟာစီကံပိုင်းပုံမှုတင်းကျပ်မှုနဲ့အခွင့်အရေးပိတ်ပင်ကန့်သတ်ခံနေရတာကိုတွေ့မြင်ခဲ့ရပါတယ်။ပြင်ပအချိန်တက်ပြင်ထွက်ခွင့်မရတာည9နာရီနောက်ပိုင်းအမျိုးသမီးအကြက်ကြီးအဆောင်အားတော့ခတ်ပိတ်တာစားတဲ့ကန့်တတ်မှုတွေကြောင့်ငယ်ရွယ်သူအမျိုးသမီးစစ်မှုထမ်းနေအကြာတာမန်လူမှုဘဝတွေပျောက်ဆုံးနေကြပါတယ်။ထို့ပြင်အောက်ခြေအရာရှိစစ်သည်တွေရဲ့လာကငွေများဖျက်တောက်တာမိသားစုများရဲ့လှုပ်အားအမျက်ထုတ်စေခိုင်းတာအထက်အောက်အနိုင်ကျင့်ဖိနှိပ်တာကဲ့သို့သောအခွင့်အရေးချိုးဖောက်ခေါင်းပုံဖျက်မှုများကိုစစ်တဲ့အတွင်းမှာကြဲကြဲပြန့်ပြန့်တွေ့ရှိခဲ့ရပါတယ်ထို့သို့သောအခြေခံခွင့်ရင်းများချိုးဖောက်ခံရမှုကန့်တက်ခွဲခြားမှုအရမခိုင်းစေမှုအထက်အောက်ဖိနှိပ်အနိုင်ကျင့်မှုများကိုအများစုရင်ဆိုင်တွေ့ကြုံရသည့်အောက်ခြေအရာရှိစစ်သည်များအတွက်စစ်ဖက်ဥပဒေများရဲ့လုံလောက်သောအကာအကွယ်မရရှိကြပါဘူး1959တမတော်အဥပဒေအရစစ်တရားရုံးဖွဲ့စည်းခွင့်စွဲချက်တင်ခွင့်နှင့်ပြစ်ဒဏ်အတူပြုခွင့်ကဲ့သို့သောစစ်ဖက်တရားစီရင်ခွင့်အာဏာအလုံးစုံအားစစ်ကောင်းဆောင်တက်ချုပ်တဦးတည်းကိုသာအနှင်းထိ ंछ ုပ်ထားသဖြင့်စစ်ဖက်တရားရေးဟာအောက်ခြေတပ်ဖွဲ့ဝင်များကိုချင်းချောက်ဖိနှိပ်မှုရန်တရားသာဖြစ်နေပါတယ်စစ်ဖက်ဥပဒေဤအာဏာချက်များကလည်းစစ်တပ်ကောင်းဆောင်အစဉ်အဆက်ဟာလုံပိုင်ခွင့်အာဏာကိုအလွဲသုံးစားပြုကာတက်တွင်းမှာအခွင့်အရေးချိုးဖောက်မှုတရားမဲ့ပြုကျင့်မှုများအားခေအဆက်ဆက်ကျေကျေပြန့်ပြန့်ယူးလွန်လှုပ်ဆောင်နိုင်ခဲ့ကြခြင်းဖြစ်ပါတယ်။ယခုကဲ့သို့အခြေခံအခွင့်အရေးချိုးဖောက်မှုတွေအမြင့်တွေဖြစ်ပျက်နေတဲ့စစ်တပ်အတွင်းပိုင်းကအခြေအနေတွေကိုပြည်သူတွေအနေနဲ့ရခိုင်ကကျေကျေပြန့်ပြန့်သိရှိခဲ့ခြင်းမရှိခဲ့ပါဘူး။2021စစ်တပ်အာဏာသိမ်းမှုနောက်ပိုင်းစစ်တပ်ကိုဆုံးခွာပြီးပြည်သူနဲ့အတူပူးပေါင်းရပ်တည်လာခဲ့ကြတဲ့ပြည်သူစစ်သားတွေရဲ့ထုတ်ဖော်ပြောဆိုမှုတွေကြောင့်ခွဲခြားဖိနှိပ်မှုများပြည့်နှံ့နေတဲ့စစ်တပ်တရုတ်တကံကိုပြည်သူတွေကသိရှိသတိပြုမိလာခဲ့ကြပါတယ်။ယနေ့ပြည်သူတရလုံးပူးပေါင်းပါဝင်နေသည့်နေဦးတော်လှန်ရေးကြီးရဲ့အဒီမပန်းနိုင်ဟာစနေဟောင်းအကျင့်ဆိုးတွေကိုအမြင့်လံဖယ်ရှားပြီးအားလုံးဒန်းသူညီမျှတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးတည်ဆောက်နိုင်ဖို့ပဲဖြစ်ပါတယ်။အနာဂတ်ဖက်ထရယ်တက်မတော်ကိုဖွဲ့စည်းကြသည့်အခါစစ်တပ်အတွင်းကတရားမမျှတမှုဖြစ်ရတဲ့ကိုအခြေခံသင်ခန်းစာယူပြီးအားလုံးတန်းတူမျှတတဲ့တိုင်းပြည်ကိုအကာအကွယ်ပြုတဲ့တက်မတော်တရက်ဖြစ်ပေါ်လာစီဖို့ကြာရကဏ္ဍကနေပါဝင်အားဖြည့်လို့ဒီမှာပြည်သူစစ်သားတိုင်းရဲ့ရည်နှွေးဆန္ဒပဲဖြစ်ပါတယ်